มิงลาบาตังเงินจีโนเย่ดีเนโดตัตตะโลชินฮินลีตะขวดลาวฉะซาจายาอาวเนาะดาก็เป้จีบาเป้จีโอดาตัญญะเยสิงเนอคอนฉะเดบิบิสุลุชินเยเปี่ยวเมดิเป้จีดิกาดิมาซิตะบูริเนเลลาบาเดดาใบเมซิตะบูก็ฉะยะเดอะยาตาเนเป้จีปอเนาะอะฉอกลาราโกเวบิรอฉะเดเนอะยาตากะมะจูบูดายามมะเป้ตี ดาเป็ดจีอฉอกปอนเนาะอฉอกกูชีตะญะใส่เนี่ยส่วนน้องเนี่ยมาอล้วยตะคู่เป้อขွန်ฉุดลงยาบาเดอขွန်ฉุดปี้รอดาโกเป่ยเมยีตะญะใส่ท่าได้ด้วยจ้าวพะเนาะเป่ยเดอเฉยมาแลอาจารย์ซอกเสียมะลอบูแกตู้โหนูอองเป่ยเดท่าเมไอ้ดิเฉยมาบาลงอ่ะมะเลยสรอดาจัตตนผีโกท้องท่าเดจัตตนอนีบ้าๆลิ้มเมตั้งกอบีโก ຫນ່ວຍຖ້າແມ່ອສິນເດຄຽນຊິດດີກໍດີຖ້າແມ່ຊິຊິຊັກຄະເລຍາດາຊິແດຕະຕະລົກເບາະເນາະແປຈີກໍຈັດຖ້າປີ້ລະປຽກລູນູບີສໍລຸຊິຍິດີມາຊີໂອກໍປູອອງແດແມ່ດາກາຊິຕັດພູອັດຕະບາເນາະຕະຕະລົກຊາແດລູແດອັດຕະກາຊິຊິຊັກຄະເລຊາພູອັດຕະກາຫິນຫາຊາແດເນາະເອີ້ດໍດີລູຊິຫິນເລຈັດຊາຈາແມ່ຊີໂອປູລາບີສໍລຸຊິຍິອຈິນອູ້ຊົງຈັດຕົງ အဖြူကျတော့အနီကိုစီတက်ပါမယ်เนาะဒါပဲကြီးကနူးနေပြီးသားအိုးကိုခဏပြီးဖဲ့ထားပြီးတော့ဒါစီတက်အိုးကိုတဲတာပါဒီကြေးတညာစိန်ထားတဲ့ပဲကြီးကနူးဖို့အတွက်ကအရန်လွှဲတယ်ဒါကြောင့်မို့လို့စီတက်ဘူးကိုမတုံးမဲနဲ့ဒီအချောက်ထုတ်ပေါ့เนาะဟိုပဲပြီးတော့တုံးတာပို့ပြီးတော့ကောင်းပါတယ်ဒါကအခုစနွှဲထည့်လိုက်တာပါ အခုဒီမှာစနွှင်းနေကိုဒီကျွတ်တော့အနီအဖြူတွေနဲ့နှက်ဆက်သွားအောင်နေပေးမယ်၊မှွေပေးနေမယ်။ဒီလိုဆိုလို့ရှိရင်တော့ဒါကတော့ငရုတ်သီးအရောင်တက်မှုကိုထည့်လိုက်တာပါ။ငရုတ်သီးအရောင်တက်မှုကိုလည်းကျွန်မကိုရီးယားလာတဲ့ဘရန်ကိုတောင်းပါတယ်။သူကချက်လေးအရောင်တက်လေးပဲအရန်ကြီးကိုလည်းမဆက်ဖဲနဲ့အရောင်ကတအားကိုလှပါတယ်။ငယ်အဲ့မှာလည်းငရုတ်သီးနေနဲ့ဒါပြန်ပြီးတော့နှက်ဆက်အောင်မှွေပေးပါမယ်။
ဒီမှာလေးလက်ထက်မယ်အနံ့လေးလက်မှုရအောင်လို့ဆိုတော့မဆလာနဲ့တခါဆက်ပြီးတော့မှုပေးပါမယ်ကဲအခုဆိုလို့ရှိရင်တော့ဒါကစီတတ်ထားတဲ့ကျွတ်တွေပါလေးကအစင်းလေးဖြစ်ပြီးဆိုရင်ဟင်းချင်းသည်ညံ့ညားလေးထက်မယ်နော်အချင်းအတွက်ကိုအဲ့တော့ခင်းချင်းသည်ပါလိထားတာကိုထည့်ပါမယ်ဒီဟင်းကချင်းရဲ့ဟင်းဆိုအချင်းရဲ့ကြဲကြဲမဟုတ်ဘူးနော်ပြစ်ပြစ်ကလေးနဲ့ချင်းချင်းလေးဆက်ဆက်ကလေးချက်စ
င်သီးတွေနည်းနည်းပျော့ပြီးတော့ပျော့သွားတဲ့အထိကိုကျမတို့နည်းနည်းလေးမှွေပေးနေမယ်နော်ခုလိုခဲရင်ဒီကကောင်းကောင်းလေးလုံးသွားပြီဆိုလို့ရှိရင်တော့ပန်းကော်ပီတွေထည့်လိုက်ပါမယ်ပြီးပြီဆိုလို့ရှိရင်တော့အောက်မှာရှိနေတဲ့ခဲရင်ဒီအနှစ်တွေနဲ့ဒီပန်းကော်ပီနဲ့လုံးသွားအောင်လို့အထက်အောက်လှန်ပြီးတော့ငွေပေးပါမယ်ရေကိုမထည့်ပါဘူးနော်ခုလိုမျိုးအထက်အောက်နှက်ဆက်အောင်ငွေပေးမယ်ပါလို့လေဆိုတော့ဒါအနဲ့အရသာအားလုံးပဲလုံးသွားအောင်လို့အတွက်ပါပြီပြီဆိုလို့ရှိရင်တော့အရသာအတွက်စားကိုထည့်လိုက်ပါမယ်ရှင်ပြီပြီဆိုရင်တော့ဒါကတော့မှုံမှုံပါကဲစားတွေနဲ့မှုံမှုံနဲ့အထက်ထားပြီးပြီဆိုတော့ပြန်ပြီးတော့လုံးသွားအောင်လို့အထက်အောက်ကိုလည်းပြန်ပြီးတော့နှက်ပြီးတော့လုံးပေးပါမယ်အခုဆိုရင်ခင်းရင်သီးတွေကပို့ပြီးတော့ပြော့ဤလာပြီနော်ပြီးပြီဆိုရင်တော့ဆွမ်းနာတော့ကနူးအောင်ပြုတ်ထားပြီးသားပဲပြုတ်ပေါ့နော်ဒီပဲချိပြုတ်
ပဲကြည့်ပြောက်ကသူ့မှာရှိနေပြီးသားရေရရှိပြီးသားเนาะဆန္ဒတော့ပြုတ်တော့ရေနေရှိနေသေးတယ်ဒီနူးဤနေပြီးဖြစ်တယ်ပဲကြီးကိုထည့်လိုက်ပါမယ်ဒီပဲကြီးကခုလိုမျိုးပဲကြီးအချောက်ကိုဝယ်ပြီးတော့ပြုတ်တဲ့အတွက်ကြောင့်မို့လို့သူ့ရဲ့အနက်အရာအယောအရှာသာယောဟာအရင်ကောင်နေစစ်တပူးဆိုလို့ရှိရင်စိတ်နဲ့ကြီးတွေပါပြီးတော့သူဟာပြပြင်းဖြစ်နေတယ်ပေါ့เนาะထည့်လိုက်လို့ရှိရင်လည်းအခွန်နေနေပ
ပြီးပြီဆိုရင်သူ့အဖုံးဖုံးထားပြီးတော့15မိနစ်ကြာတဲ့အခါမှာတော့သူကပုတ်ပတ်ဆူနေပြီးတော့ဆိုရင်ငရုတ်သီးစိမ်ငရုတ်သီးစိမ်ကိုလည်းငရုတ်ရွက်ပါကျွန်မရောက်ပြီးတော့ထည့်လိုက်တယ်ဒါအချံထွက်ကလေးရှိတော့မှတော့အညာလေးလည်းမချွေပဲနဲ့ဒီလိုမျိုးပေါ့နော်အကြံလေးထည့်လိုက်တာပြီးရင်နန်းနန်းပဲလဲထည့်မယ် တကယ်လို့ကိုစီရနေပြီးတော့ဝယ်တဲ့ရုပ်သီးတွေဆိုလို့ရှင်တော့ဒီလိုအညာရပါတယ်မချွေပဲထည့်လို့လုံးဝမကောင်းဘူးမဲရတယ်မဲမဲကြီးတွေဖြစ်နေတယ်လက်လည်းမလတ်ဆက်တော့ဘူးဆိုတော့အဲ့လိုမျိုးအညာတွေရောပါတယ်ထည့်မယ်ဆိုရင်မကောင်းရွံစရာကြီးပေါ့နော်ဒေချာအညာတွေချွေပြီးထည့်မှာအခုချန်ထွက်ကလေးရှိတဲ့အချိန်မှာတော့အရွက်တွေရောပါတယ်အကုန်လုံးဒါလည်းလက်ဆက်ဆက်လည်းဖြစ်တယ်ကိုကအော်ဂနစ်စိုက်ထ
ဒီလိုမျိုးဆိုရင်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 ဒီလိုမျိုးဆိုရင
ဟုတ်နော်အစီတပူကိုမတောင်းမဲနဲ့အကွက်ကိုဒီလိုမျိုးခွန်လေးချွတ်ပြီးတော့ချက်ကြည့်ပါအရင်စလို့ကောင်းပါတယ်တတ်တတ်လို့ဟင်စားတဲ့လူတွေအတွက်ဒီလိုအချင်းဟင်ဘယ်လိုချက်ပေးရမလဲစဉ်းစားတယ်ရင်းနဲ့ဒီဟာလေးကိုအိုက်ဒီယာရသွားတာရသွားတာနေပြီးတော့ဒီမှာဒီဟင်းလေးကိုမကြာခဏချက်ဖြစ်ပါတယ်စားလို့ရတာရှိတဲ့အတွက်တကယ်ချင်းနေလဲစမ်းကြည့်ကြည့်လိုက်အောင်နော် ဒီမရဲ့ page လေးကိုကြိုးစားပြီးတော့မြင်နေမဲ့လောက်ပြပေးသွားပါမယ်ဒီမှာအားရအချိန်လေးတွေမှာပေါ့နော်ကိုတက်တက်လောက်ကလေးကိုပြန်လဲရှယ်ပြီးတော့ချက်ပြပေးသွားပါမယ်ဒါကြောင့်မလို့ကြည့်ရှုအားပေးကြပါအောင်လို့တကယ်ချင်းအားလုံးကိုဖိတ်ခေါ်ပါတယ်ကျမရဲ့ website.chosu.com ကိုလည်းဝင်ရောက်ခဲ့ဖို့ဖိတ်ခေါ်ပါတယ်ရှင် like and share လုပ်ပေးကြပါအောင်ရှင်အားလုံးကိုကျေးဇူးတင်ပါတယ်ပြုရှင်ချမ်းမြေ့ကြပါစေရှင်